တ်တော်ဘုရားကြီးမြတ်တော်နာမ၌မင်္ဂလာပါလို့ဘုရားခင်ကျေးဇူးတော်ချီးမွမ်းရင်းနဲ့နှုတ်ခွန်းဆက်တာပါတယ်ဓမ္မမိတ်ဆွေများရှိတဲ့နေရာအတိအသည့်မှာနှုတ်ကပတ်တော်ကြားနာခံယူ၍ကောင်းချီးမင်္ဂလာများအတိတ်တဖန်ခံစားနိုင်ကြပါစေလို့မြတ်တာပို့သဆုတောင်းပေးပါတယ်ဒီကနေ့လောကမှာအသက်ရှင်နေတဲ့လူတွေအားလုံးဟာလူမျိုးရေးတွေအဆင့်အတန်းတွေခွဲခြားပြီးတော့အသက်ရှင်နေတာမြောက်များစွာတွေ့ရတယ်ဇာတိလူတွေလောကလူသားတွေဒီလိုအသက်ရှင်တာကထုံးစံပါပဲဒါကပြဿနာမဟုတ်ပါဘူးဒါပေမဲ့ခရစ်တော်ဖျားကိုယုံကြည်ကိုးကွယ်လာတဲ့ယုံကြည်သူတွေပါလို့ပြောနေတဲ့သူတွေအထက်မှာခွဲခြားမှုတွေလူမျိုးရေးမုန်းတီးမှုတွေဆန့်ကျင်မှုတွေနဲ့အသက်ရှင်နေတာမြောက်များစွာကျွန်တော်တွေ့ရတဲ့အခါမှာအင်မတန်မှဝမ်းနည်းစရာကောင်းပါတယ်အဲ့ဒီတော့ဒီကနေ့လူမျိုးရေးနဲ့ဘုရားသခင်ရဲ့တမန်တော်ဟာဘယ်လိုရှိလဲဆိုတာအနည်းငယ်များလောက်ဝေငှချင်ပါတယ်ခရစ်တော်ဘုရားကိုကယ်တင်ရှင်အဖြစ်ယုံကြည်လက်ခံပြီးတဲ့အခါမှာခရစ်တော်ဘုရား၌လူမျိုးရေးတွေအဆင့်တန်းတွေခွဲခြားမှုတွေရှိသေးသလားဆိုတာတမန်ကျမ်းစာအဖြစ်အနည်းငယ်ပြောပြချင်ပါတယ်ကပ္ပဦးအစဘုရားသခင်ကအာဒံနဲ့ဧဝကိုစပြီးတော့ဖန်ဆင်းခဲ့တာဖြစ်တယ်အဲ့ဒီအာဒံဧဝကနေပြီးတော့ဆင်းသက်လာပြီးဒီကနေ့ကပလူဦးရေတန်ပေါင်း 9,000 ကျော်ရှိလာပြီဖြစ်ပါတယ်။အဲ့ဒီတန်ပေါင်း 9,000 ကျော်သောကချင်လူမျိုး၊ကရင်လူမျိုး၊ချင်းလူမျိုး၊ဗမာလူမျိုး၊ကလားလူမျိုး၊တရုတ်လူမျိုး၊အမေရိကန်လူမျိုးအားလုံးဟာဆိုရင်အဲ့ဒီအာဒံကနေပြီးတော့ဆင်းသက်ပွားများလာတာဖြစ်ပါတယ်။ဒါကြောင့်မလို့အစဘသူကစတာလဲဆိုရင်ဖယားသခင်ကစတာဖြစ်တယ်။ဖယားသခင်ကအာဒံကိုဖန်ဆင်းပြီးတော့အချင်းတို့များပြားစွာမွေးဖွားကြလော့။မြေကြီးကိုပြည့်စေ၍နိုင်ကြလော့ဆိုပြီးတော့ကပ္ပဦးချမ်းအခန်းကြီး1အငယ်20နဲ့8မှာပွားဖို့များဖို့ဘုရားသခင်ကအမိန့်တော်ရှိတယ်ဆိုတာတွေ့ရတယ်။အဲ့ဒီအမိန့်တော်အတိုင်းပဲကဘာသူကဘာသားတွေဟာတိုးပွားများပြားပြီးတော့အသက်ရှင်လာကြတယ်ဆိုတာတွေ့ရပါတယ်။အဲ့ဒီလိုအသက်ရှင်တိုးပွားများပြားလာတာနဲ့အများဘုရားသခင်ရဲ့စကားကိုနားမထောင်တာလဲကဘာဦးအစကျွန်တော်တို့တွေ့ရပါတယ်။နော်အေးခေတ်တုန်းကဆိုရင်ဘုရားစကားနားမထောင်လို့ဘုရားသခင်ကရေနဲ့ဆေးကြောပစ်လိုက်တယ်။အဲ့ဒီနော်အေးခေတ်နောက်ပိုင်းမှာဘုရားသခင်ဆေးကြောတန့်စင်ပြီးတဲ့နောက်ပိုင်းမှာဘုရားသခင်ရဲ့ဖန်ဆင်းထားတဲ့လူတွေဟာဘုရားရဲ့အလိုတော်ကဘာလဲဆိုရင်တကဘာလုံးပြတ်နံ့ဖို့ကဘာအရရက်ကိုပြတ်နံ့သွားဖို့ရန်အတွက်ဘုရားသခင်ရဲ့အစီအစဉ်တော်ရှိပါတယ်။ဒါပေမဲ့ဘုရားသခင်ရဲ့အစီအစဉ်တော်ကိုဆန့်ကျင်ပြီးတော့မှလူတွေကဘာလုပ်ကြလဲဆိုရင်ကဘာဦးကျမ်းအခန်းကြီး17လောက်ရောက်လာတဲ့အခါမှာမြေကြီးသားအပေါင်းတို့သည်ဘာသာတစ်မျိုးတည်းဖြစ်တဲ့အချိန်ကျွန်တော်တို့တွေ့ရပါတယ်အရှိမျက်နာမှခရီးသွားသည်ဖြင့်ရှိနာပြေမြင်းညီနာအရက်ကိုတွေ့၍နေရာချကြ၏ဘာသာတစ်မျိုးတည်းစကားတစ်မျိုးတည်းရှိတဲ့အတွက်သူတို့ကဘာထပ်လုပ်ကြသလဲဆိုရင်ကပ္ပဦးကျမ်း17အငယ်3မှာသူတို့ကလည်းလာကြအုပ်လုပ်၍ခိုင်မာစွာဖုတ်ကြကုန်အံ့ဟုတယောက်ကိုတယောက်ပြောကြ၏ထိုတို့ကြောက်အရာ၌အုပ်ကို၎င်းတရွတ်အရာ၌အမျိုးမျိုးသူတို့အဆောက်အဦဆောက်ကြတယ်ဘာဘူးလုံရဲတိုက်ကြီးကိုသူတို့ဆူတောက်တီဆောက်ကြတယ်ဆိုတာတွေ့ရပါတယ်အငယ်လေးရောက်လာတဲ့အခါမှာအရရက်ကွဲပြားမိကိုစိုးရင်၍မြို့ကို၎င်းမိုးကောင်းကင်သို့မိသောရဲတိုက်ကို၎င်းတီလုတ်သည်ဖြင့်ကြော်စောကိတ်တီရှိစေခြင်းဟာပြုတ်ကြကုန်အံ့ဟုဆို၏အဲ့တော့ဒီနေရာမှာသူတို့ကကွဲပြားဖို့သူတို့မလိုချင်ဘူးနောက်တစ်ခါရေလွှမ်းမိုးပေါ်လဲသူတို့ကြောက်တဲ့သဘောမှရှိတယ်။အဲ့ဒါကြောင့်မလို့မိုးကောင်းကင်အထိမှီတဲ့เนาะရဲတိုက်ကြီးတွေသူတို့တီဆောက်ဖို့ရန်အတွက်သူတို့အစီစဉ်ဆွဲတယ်ဆိုတာအဲ့ဒီမှာတွေ့ရတယ်။အဘုရားသခင်အလိုတော်ကပြတ်နံ့ဖို့ဖြစ်တော်လဲသူတို့ကမပြတ်နံ့ဘဲနဲ့တစုတဝေးတည်းနေတဲ့အခါမှာဘုရားသခင်ရဲ့အလိုတော်ဘုရားသခင်ရဲ့သဘောတော်မဟုတ်ဘူးဆိုတာတွေ့ရတယ်။ဘုရားသခင်စကားကိုနားမထောင်တဲ့အတွက်ဘုရားသခင်အလိုတော်မရှိဘူးဆိုတာတွေ့ရတယ်။ကပ္ပဦးအကျမ်းခန်းကြီး6အခန်းကြီး7အငယ်6ကိုရောက်လာတဲ့အခါမှာထာဝရဘုရားကမြေကြည့်ရှုလောလူတစ်မျိုးတည်းရှိတယ်ဆိုတာဘုရားသခင်ကမြင်တဲ့အခါမှာဘုရားသခင်ကမလုပ်တလဲဆိုရင်တော့လာကြအငယ်9မှာစင်းသက်ကြကုန်အာသူတို့ဒီအချင်းချင်းနားမလည်စေခြင်းဟာသူတို့စကားကိုရှုပ်ထွေးစေကြကုန်အံ့ဟုမိန့်တော်မူ၏အဲ့တော့ဘုရားသခင်ကခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ဘုရားသုံးပါကောင်းငင်ကနေဆင်းသက်ပြီးတော့မှသူတို့ရဲ့စကားကိုရှုပ်ထွေးစေတယ်၊ကွဲပြားစေလိုက်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီစကားကွဲပြားရခြင်းအကြောင်းအရင်းကဘာလဲဆိုရင်ဖျားစကားနားမထောင်လို့ဖြစ်တယ်။ဖျားစကားနားမထောင်တဲ့အတွက်စကားကွဲပြားသွားတယ်။
အဲ့ဒီစကားကွဲပြားအောင်ဖျားသခင်ကလှုပ်ပေးလိုက်တယ်ဒီလိုမှမလှုပ်ဘူးဆိုရင်စကားတစ်မျိုးတည်းရှိတဲ့အတွက်ကြော်စောဂိတ်တီရှိဖို့ရဲတိုက်ကြီးတွေကိုဆောက်ပြီးတော့ဖျားသခင်ကအန်တုပြီးတော့အသက်ရှင်ကြမှာဖြစ်တဲ့အတွက်ဖျားသခင်ကအရရက်ကိုဘာသာစကားကွဲပြားစေသောအပြင်ဖျားသခင်လှုပ်လိုက်တာဖြစ်တယ်ဆိုတာတမာကျမ်းစာမှာကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ဘာသာစကားကွဲပြားခြင်းရဲ့အဓိကအခြေအမြစ်ဟာဖျားစကားနားမထောင်ခြင်းဖြစ်တယ်။ဖျားစကားနားမထောင်ခြင်းကြောင့်ဖြစ်လာတဲ့ဘာသာစကားကွဲပြားမှုပေါ်မှာဒီကနေ့လူတွေအားနဲ့အားရကျေနပ်ပြီးတော့မှငါတော့ဘာလူမျိုးဖြစ်တယ်ဟေ့ငါတို့လူမျိုးမှကောင်းတယ်ဟေ့ငါတို့လူမျိုးမှမှန်တယ်ဟေ့ဆိုပြီးတော့မှဂုံယူနေကြတဲ့လူတွေနော်ကိုယ့်ကိုအထင်ကြီးနေကြတဲ့လူတွေအများကြီးရှိပါတယ်ဒါဘုရားသခင်ရဲ့တဘောတော်နဲ့မညီဘူးဆိုတာကဘာဦးကျမ်းအခန်းကြီး17ထဲမှာဒီမှာအထင်အရှားတွေ့ရပါတယ်ချစ်တော်မိတ်ဆွေတို့အဲ့ဒီတော့အဲ့ဒီကွဲပြားနေတာခြားနားနေတာဘုရားသခင်အလိုတော်မရှိတဲ့အတွက်ဘုရားသခင်ရဲ့အကြံအစီဘုရားသခင်ရဲ့ရည်ရွယ်ချက်ကိုဘုရားသခင်ကဘယ်လိုလှုပ်လိုက်တာလဲအဲ့ဒီကွဲပြားနေတဲ့အရာခြားနားနေတဲ့အရာအလုံးအဲ့ဒီတတိုင်းကြီးကိုဖြိုချပြီးတော့ယေရှုခရစ်တော်ဘုရားကတလုံးတဝတည်းဖြစ်စေဖို့ရန်အတွက်အကြံစီနဲ့ယေရှုခရစ်တော်ဘုရားဤလောကကိုကြွလာခဲ့တာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။တမန်ကျမ်းစာအရာဣသရေလလူမျိုးနဲ့တပားအမျိုးသားတွေလေဟလတလူမျိုးတွေဟာလုံးဝဆန့်ကျင်ဘက်ဖြစ်တယ်ဣသရေလလူမျိုးတွေကကိုယ့်ကိုအထင်ကြီးတယ်။မနဲ့မိုးလင်းလာတဲ့အခါမှာဟေလသလူမျိုးလို့ခေါ်တဲ့တပားအမျိုးသားကိုမုန်းလွန်းတဲ့အတွက်မတွေ့ချင်လွန်းတဲ့အတွက်ဖျားကိုတော့ဆူတောင်းတယ်။အဲ့ဒီတပားအမျိုးသားတွေဟာဖျားသခင်ရှေ့မှာသူတို့အမြင်မှာဘလို့မြင်လဲဆိုရင်တော့ယုံညံ့တဲ့အမျိုးနော်နှိမ်ကြတဲ့အမျိုးအမင်္ဂလာအမျိုးဆိုပြီးတော့အဲ့လိုမြင်တဲ့အတွက်မနဲ့မိုးလင်းလာတဲ့အခါအဖဖရာတပားအမျိုးသားတွေကိုမမြင်ရပါမည်အကြောင်းဒီကနေ့ကျွန်တော်ကိုမဆပါအဲ့ဒီတပားအမျိုးသားကိုမြင်ရရင်တော့အမင်္ဂလာပဲလို့သူတို့ကအဲ့ဒီလောက်ထိတောင်မှခံစားခဲ့ကြတယ်ဒါကြောင့်တပားအမျိုးသားတခြားလူမျိုးတွေနဲ့ဣသရေလလူမျိုးတွေကလုံးဝမတွေ့ချင်ခဲ့ကြဘူးတမန်ကျမ်းစာတမိုင်းကျောင်းကိုကျွန်တော်ကြည့်တဲ့အခါမှာအဲ့ဒီအမှုအရာကိုဖျားသခင်အလိုတော်မရှိဘူးအဲ့ဒါကြောင့်ယေရှုခရစ်တော်ဖျားကလက်ဝါးကားတိုင်ပေါ်မှာအသေးခန္ဓာဟာစဉ်းစားကြည့်ပါလက်ဝါးကားတိုင်မှာအသေးခန္ဓာဟာဖျားနဲ့လူနဲ့အဆက်အသွယ်ရဖို့ယံငိမ့်ဖို့မကဘူးလူချင်းပါယံငိမ့်ဖို့ယံအတွေ့လူရဲ့ကြားမှာတယောက်နဲ့တယောက်ကြားမှာလူတစ်မျိုးနဲ့တစ်မျိုးကြားမှာရှိတဲ့လူမျိုးရေးအယူဝါဒတွေကိုလည်းဖျက်သိမ်းဖို့ရန်အတွက်ယေရှုခရစ်တော်ဖျားလက်ဝါးကားတိုင်ပေါ်မှာအသေးခံပေးလိုက်တာဖြစ်တယ်။လူမျိုးတစ်မျိုးနဲ့တစ်မျိုးပြန်လည်ပြီးတော့မိတ္တဟာယဖွဲ့လို့ရအောင်ယေရှုခရစ်တော်ဖျားလက်ဝါးကားတိုင်မှာအသေးခံပေးတာဖြစ်တယ်။အဲ့ဒီဒါကြောင့်မလို့ဘာလူမျိုးပဲဖြစ်ဖြစ်နော်ဘာအဆင့်တန်းမှာပဲနေနေခရစ်တော်ဖျားကိုကယ်တင်အရှင်ဖြစ်ယုံကြည်လက်ခံလာတဲ့အခါခရစ်တော်ဖျားကိုကိုးကွယ်လာတဲ့အခါမှာဘာဖြစ်လာကြလဲဂလာတိဩဝါဒကျမ်းအခန်းကြီး3အပိုင်ငယ်26မှာကြည့်တဲ့အခါမှာအဘယ်တို့နိဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သဖြင့်ဖျားသခင်ဤသားဖြစ်ကြ၏ဘာလူမျိုးပဲဖြစ်ဖြစ်အမေရိကန်လည်းခရစ်တော်ကိုယုံရင်ဖျားသားဖြစ်တယ်။တရုတ်လူမျိုးလည်းခရစ်တော်ဘုရားကိုယုံရင်ဖျားသားဖြစ်တယ်။ကရင်လူမျိုးဖြစ်ဖြစ်ဗမာလူမျိုးဖြစ်ဖြစ်ခရစ်တော်ဘုရားကိုကယ်တင်ရှင်အဖြစ်လက်ခံရရှိတာနဲ့ဖျားသားဖြစ်သွားတယ်။နော်ဗမာသားမဟုတ်တော့ဘူး။တရုတ်သားမဟုတ်တော့ဘူး။အမေရိကန်သားမဟုတ်တော့ဘူး။ဖျားသားဖြစ်တယ်။ Praise the Lord ။ဒါကြောင့်ဖျားသခင်ကကောင်းကင်ဘုံမှာလူမျိုးရေးဆိုတာမရှိပါဘူး။လူမျိုးရင်းမထားပါဘူးဖျားသားပဲထားမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကောင်းကင်နိုင်ငံမှာဖျားသခင်မထားမဲ့ဇာတိလူမျိုးအရာတွေကိုကျွန်တော်တို့အလေးမထားပဲအသင်းတော်ထဲမှာဝိညာဉ်ရေးရမှာခေါ်မသွင်းလာပဲနဲ့နော်ကိုယ်ယဉ်ကျေးမှုကိုယ်တမိုင်းကိုယ်ထိမ့်သိမ့်ခြင်းထိမ့်သိမ့်ပါဒါပေမဲ့ဝိညာဉ်ရေးရနဲ့ဖျားသခင်ကရောဖို့အလိုတော်မရှိဘူးအသင်းတော်နဲ့ပတ်သက်ပြီးတော့ဝိညာဉ်ရေးရနဲ့ပတ်သက်ပြီးတော့ကောင်းကင်နဲ့ဆိုင်တဲ့အရာနဲ့ပတ်သက်ပြီးတော့လူမျိုးရေးလုံးဝမရှိဘူး။တချို့လူမျိုးတွေကဘာပြောလဲ။တ
တခြားလူမျိုးကိုသူမုန်းတဲ့အတွက်ကောင်းငင်ကနိုင်ငံမှာငါအဲ့ဒီလူမျိုးကိုတွေ့ရင်တော့ငါငရဲပြန်ဆင်းမှာပဲလို့တချို့ပြောတဲ့လူရှိတယ်။ဒါဟာနှုတ်ကပတ်တော်နဲ့လုံးဝမညီပါဘူး။တင်ဟာဖျားသားမှန်ရင်တင်ဟာယုံကြည်သူမှန်ရင်ဖျားနှုတ်ကပတ်တော်ပြောတာကိုတင်လက်ခံရမှာဖြစ်တယ်။ဖျားနှုတ်ကပတ်တော်ကိုပဲအဓိကထားရမှာဖြစ်တယ်။အဲ့ဒါကြောင့်ကျမ်းစာကခရစ်တော်ကိုယုံကြည်တဲ့သူအပေါင်းဟာဖျားသားဖြစ်တဲ့အတွက်ကျမ်းစာကဗာဆက်ပြောလဲဂလာတိ 3:20 နဲ့ခေါ်မှာခရစ်တော်၌ဗတ္တိဇံကိုခံတော်သူရှိသမျှတို့သည်ခရစ်တော်ကိုယူတင်ဝတ်ဆောင်တော်သူဖြစ်ကြ၏ခရစ်တော်နာမ၌ဗတ္တိဇံခံတဲ့သူခရစ်တော်ဘုရားကိုယုံပြီးတော့မှခရစ်တော်ဘုရားကိုကိုးကွယ်တဲ့သူဟာခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့သူတွေဖြစ်တယ်အဲ့ဒီတို့ခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့သူတွေဖြစ်တဲ့အတွက်ဘာဖြစ်သွားသလဲအငယ်20နဲ့8မှာဂလာတိ 3:28 မှာယေရှုခရစ်၌ယုဒလူမရှိဟေလတလူမရှိကျော်မရှိလူလောမရှိယောက်ျားမရှိမိန်းမမရှိထိုသခင်၌တင်တို့အပေါင်းသည်တလုံးတဝတဲ့ဖြစ်ကြ၏ Praise the Lord အဲ့ဒါကြောင့်မလို့ယေရှုခရစ်တော်ဘုရားသခင်လှူဆောင်ပေးလိုက်တဲ့အရာကအစစ်အတန်ခွဲခြားမှုတွေအကုန်ချိုးဖျက်လိုက်တယ်ခရစ်တော်ဘုရားကိုယုံကြည်တဲ့နေရာမှာယောက်ျားယုံရင်လည်းဘုရားသားဖြစ်တယ်အမျိုးသမီးယုံရင်လည်းဘုရားသားဖြစ်တယ်အမျိုးသားယုံရင်ကယ်တင်ခြင်းရပြီးတော့အမျိုးသမီးယုံရင်နည်းနည်းလျော့ပြီးတော့ရတယ်ဆိုတာမရှိဘူးဒါကြောင့်မလို့ယုံကြည်ခြင်းအရာမှာဖျားသားပဲကောင်းကင်နိုင်ငံရောက်တဲ့အခါမှာယောက်ျားရဲ့မိန်းမရဲ့မရှိတော့ဘူးကျွန်ရဲ့တထေးရဲ့မရှိတော့ဘူးဟေလတလူရဲ့ယုဒလူရဲ့ဆိုတာမရှိတော့ဘူးတဲ့ကျမ်းစာပြောတယ်ယေရှုခရစ်၌တင်တို့အပေါင်းသည်တလုံးတဝတဲ့ဖြစ်ကြ၏ဒီကနေ့အသင်းတော်တော်များများကနှုတ်ကပတ်တော်ပြောတဲ့အရာကိုတရားကိုတရားမဝန်ခံကြဘူးကျွန်တော်ကလေးမျိုးဖက်ကိုရောက်ဖူးပါတယ်အသင်းတော်တပားမှာကျွန်တော်တရားဟောပွဲလုပ်တယ်အဲ့ဒါနဲ့တခြားအသင်းတော်ကလူတွေနဲ့တွေ့တဲ့အခါမှာကျွန်တော်မေးတယ်ဆရာကျွန်တော်အသင်းတော်မှာလည်းတရားဟောပါအာကျွန်တော်အချိန်မရလို့ပါအခုကျွန်တော်ဟိုအသင်းတော်မှာတရားဟောနေပါတယ်လာကြပါလာရောက်ပြီးတော့နှုတ်ကပတ်တော်လာခံယူပါဟာအဲ့ဒီအသင်းတော်ကကျွန်တော်နဲ့လူမျိုးမတူဘူးဗျာတဲ့ဆိုတော့ကျွန်တော်ပြောတာကဗမာစကားနဲ့ပြောနေတာအားလုံးနားလည်အောင်ဗမာစကားနဲ့ပြောနေတာဟိုအသင်းတော်ကလူလဲဗမာစကားနားလဲတယ်အခုဒီလူလဲဗမာစကားနားလဲတယ်လူမျိုးရေးမတူတာနဲ့ပဲဖျားเจ้าမတက်ဘူးနှုတ်ကပတ်တော်မခံယူဘူးဆိုတာကဒါကအမင်္ဂလာဖြစ်စေတဲ့အရာဖြစ်တယ်ဒါကြောင့်မလို့ဒီအစီအစဉ်ကိုနားထောင်နေတဲ့မိတ်ဆွေတင့်ရဲ့အသက်တာထဲမှာလဲလူမျိုးရေးကိုပဲချစ်တယ်ဆိုရင်တော့ဖျားသခင်ကိုချစ်တာမဖြစ်နိုင်သေးဘူးမတဲ့ကြံအခန်းကြီး6မှာဘယ်သူမှသခင်နှစ်ဦးအစေမခံနိုင်ဘူးလို့ခရစ်တော်ဖျားအပြက်ပြောထားတယ်အဲ့ဒါကြောင့်မလို့ဒီသင်ရဲ့အသက်တာထဲမှာသင်ဟာခရစ်တော်ရဲ့အစီကိုခံမလားခရစ်တော်ကိုသခင်နေရာထားမလားလူမျိုးရေးကိုသခင်နေရာထားမလားဆိုတာဒီကနေ့အပြတ်စဉ်းစားဖို့လိုအပ်တယ်ဂလာတိကျမ်းအခန်းကြီး3အငယ်26 29 28ပြောတဲ့အရာကနောက်ဆုံးသောအသင်းတော်ကာလအတွက်အရေးကြီးတဲ့အရာဖြစ်တယ်ဒါကြောင့်သင်ဟာကောင်းကင်သွားမဲ့သူဖျားသားဖြစ်တယ်ဆိုရင်မြေကြီးအရာမဆွဲလန်းပါနဲ့ယေရှုခရစ်တော်ကအပြတ်ပြောတယ်ငါဤနိုင်ငံဟာဤလောကနဲ့မဆိုင်ဘူးတဲ့ဒီကနေ့လူမျိုးကြီးဆိုတာဒီလောကနဲ့ဆိုင်တဲ့အရာဖြစ်တယ်ကျွန်တော်တို့နိုင်ငံကဒီလောကနဲ့မဆိုင်ဘူးကောင်းကင်နိုင်ငံဖြစ်တယ်ကျွန်တော်နိုင်ငံအဲကြောင့်ကောင်းကင်သွားမဲ့လူကလူမျိုးကြီးကိုနံပါတ်1မထားပဲဖျားကိုနံပါတ်1ထားဖို့နှုတ်ကပတ်တော်ကိုနံပါတ်1ထားပြီးတော့မှဖျားကိုကိုးကွယ်ဖို့အသက်ရှင်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်ဖျားသခင်ကဘယ်လိုဖျားလဲကျွန်တော်တို့ကိုးကွယ်နေတဲ့ဖျားကလူမျိုးတကာကိုဖန်ဆင်းသောဖျားဖြစ်တယ်လူမျိုးတကာကိုဖန်ဆင်းတဲ့အတွက်လူမျိုးတကာကိုချစ်တဲ့ဖျားဖြစ်တယ်ရှင်မသက်ကျမ်းအခန်းကြီး5အပိုင်ငယ်45မှာဗာပြောလဲဆိုတော့ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘသည်ကောင်းသောသူမကောင်းသောသူအပေါ်၌ကိုယ်တော်ဤနေကိုထွက်စေတော်မူ၏ဖြောက်မတ်သောသူမဖြောက်မတ်သောသူအပေါ်၌မိုးကိုရွာစေတော်မူ၏ဖျားသခင်ကလုံးဝမခွဲခြားဘူးလူတိုင်းကိုချစ်တယ်မဖြောက်မတ်တဲ့သူကိုလည်းချစ်တယ်တဲ့မကောင်းတဲ့သူကိုလည်းချစ်တယ်လူတိုင်းကိုချစ်တဲ့ဖျားဖြစ်တယ်အပြစ်ကိုမုန်းပေမဲ့အပြစ်သားကိုလူကိုချစ်တော်မူသောဖျားဖြစ်တယ်အဲ့ဒါကြောင့်မလို့ဖျားသခင်ကလူတိုင်းကိုမိုးပေးနေတဲ့ဖျားမိုးရေပေးနေတဲ့ဖရာလူတိုင်းကိုနေအလင်းရောင်ပေးနေတဲ့ဖရာဖြစ်တယ်။နော်အမေရိကန်ကိုလေပေးပြီးတော့မှမြန်မာကိုလေမပေးဘူးဆိုတာမရှိဘူး။
အမေရိကန်ကိုနေပေးပြီးတော့မြန်မာကိုနေရောင်ချေမပေးဘူးဆိုတာမရှိဘူး။ကဘာမှာပြားသခင်ရှူဖို့လေတာမပေးခဲ့ရင်ကျွန်တော်တေဖို့ပဲရှိတယ်။ညောင်ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကဘယ်သူကိုမှကြောသားရင်သာမခွဲဘူး။လူတိုင်းကိုလူမျိုးတကာကိုချစ်တော်မူသောဘုရားဖြစ်တယ်။အဲဒါကြောင့်ဒီဘုရားကိုကိုးကွယ်တဲ့သူဟာလေဒီဘုရားစိတ်ထားရှိဖို့လိုတယ်။အငယ်46မှာခရစ်တော်ဖရာဘာဆက်သွန်တင်လဲတင်တို့ကိုချစ်တော်သူတို့အားတင်တို့ချစ်တုံပြန်လင်အဘယ်ဂျေစုတင်သနည်းဒီကနေ့ဖရာသခင်လူမျိုးတကာကိုချစ်တဲ့အတွက်ကျွန်တော်တို့လည်းချစ်ဖို့ဖြစ်တယ်လူမျိုးရေးကိုမုံတီးပြီးတော့စန့်ကျင်နေတာကဖရာအလိုတော်နဲ့မညီဘူးဒါကြောင့်မလို့နှုတ်ကပတ်တော်နဲ့အညီလူမျိုးတကာကိုကျွန်တော်တို့ချစ်ဖို့လူမျိုးတကာကိုဧဝံဂေလိတရားပြောဖို့လူမျိုးတကာအတွက်ဆူတောင်းပေးဖို့ကိုယ့်လူမျိုးကိုချစ်တယ်လို့သူများကိုလည်းတခြားလူမျိုးကိုလည်းဖျားဖန်ဆင်းတာဖျားကိုယုံကြည်တဲ့ဖျားသားတွေဖြစ်တဲ့အတွက်ကျွန်တော်တို့ဟာချစ်ချင်းမြတ်တာနဲ့ကျွန်တော်တို့ပေါင်းနိုင်ရမှာဖြစ်တယ်မိတ္တဟာယဖွဲ့နိုင်ရမှာဖြစ်တယ်ဆိုတာဒီကနေ့တမာကျမ်းစာကဒီလိုသွန်သင်တာဖြစ်တယ်ဒါကြောင့်မလို့သင်ဟာဖျားကိုယုံကြည်တဲ့သူဖြစ်တယ်ဆိုရင်လူမျိုးရေးနဲ့ဘုရားသခင်တမာတရားပြောတဲ့အရာကိုပိုင်းခြားနားလည်ပြီးတော့မှတမာတရားပေါ်မှာယက်တည်ဖို့တမာတရားအတိုင်းအသက်ရှင်ဖို့တမာတရားကိုနံပါတ်1ထားပြီးဘုရားကိုကိုးကွယ်ဖို့လိုတယ်။ဒါကြောင့်သင်ဟာစစ်မှန်သောကိုးကွယ်ခြင်းနဲ့ဘုရားသခင်နှစ်သက်အောင်အသက်ရှင်ခြင်းနဲ့ဆိုရင်ဘုရားသခင်အလိုတော်မရှိတဲ့ဇာတိအရာတွေလောကခွဲခြားမှုတွေဒီအရာကိုဖယ်ရှားပြီးတော့ဖယားသခင်နှုတ်ကပတ်တော်တမာတရား၌ဝိညာဉ်တဘောအပြင်အသက်ရှင်ပြီးဖယားကိုဖူးမြော်ဖို့ဖယားကိုကိုးကွယ်ဖို့ဖယားကောင်းခြင်းမင်္ဂလာကိုခံယူဖို့ဖြစ်တယ်ဆိုတာမေတ္တာအပြင်ဝေငှပါတယ်အယောက်စတိုင်းပေါ်မှာဖယားသခင်အံ့ဩပွေရာကောင်းခြင်းပေးပါစေ။